တနေ့ကြရင်ငါတို့ကိုယ်တိုင်ရောငါတို့ချစ်ရတဲ့သူတွေရောအကုန်လုံးပျောက်ကွယ်သွားကြလိမ့်မယ်ငါတို့နေခဲ့တဲ့အိမ်တွေငါတို့သွားနေကြလမ်းတွေငါတို့ထိုင်နေကြဆိုင်လေးတွေငါတို့ရှိခဲ့တဲ့နေရာတိုင်းငါတို့မရှိခဲ့သလိုမျိုးဖြစ်သွားလိမ့်မယ်ငါတို့နဲ့နာမည်တူတွေထက်ရှိလာနိုင်ပေမဲ့ငါတို့ကိုတတိယကြောင်းတွေထပ်ပြောမဲ့သူမရှိတော့ဘူးတနေ့ခွဲခွာရမှာတိရတာနဲ့ချစ်ရတဲ့သူတွေကိုဂရုမစိုက်ကြပဲတယောက်ကိုတယောက်စိတ်ဆိုးရဒေါသထွက်ရဘလောက်တောင်ပူလောင်ပြီးစိတ်ပင်ပန်းနေမလဲဒီနေ့ကစပြီးချစ်ရတဲ့သူတွေကိုကောင်းကောင်းမွန်မွန်ဆက်ဆံရမယ်ကျင်နာမှုတွေပြသကြရမယ်ကောင်းမွန်သောအမတ်တရတွေဖန်တီးကြမယ်အတူတူခီးသွားကြမယ်အတူတူထမင်းစားကြမယ်တရက်ချင်းစီတိုင်းကိုအကောင်းမြင်စိတ်နဲ့ရှင်သန်နေထိုင်မယ်စိတ်အေးအေးချမ်းချမ်းလေးနဲ့ပဲအရာအလုံးကိုနှုတ်ဆက်ထွက်ခွာမယ်ဘယ်အရာမှအကြာကြီးတည်မြဲမနေဘူးဒီလောက်ပါပဲဘယ်အရာမှမမြဲပါမူရင်းရေးသားသူအားရိုသေလေးစားစွာဖြင့်